ကျောင်းနိုင်ငံကန်စုပြည်နယ်ရှိအဝေးပြေးလမ်းမတစ်နေရာမှာမိုးတိထန်စွာရွာသွန်းပြီးရေကြီးရေရှည်မှုတွေဖြစ်ပွားခဲ့တာကြောင့်နေမြုပ်သွားတဲ့ကားတစ်စီးရဲ့မှလူနှုတ်ဦးပိမိနေခဲ့ပါတယ်။ရဲရရှိတအူးကအဲဒီလူနှုတ်ဦးကိုကယ်ဆယ်ဖို့အတွက်အနည်းမှရှိတဲ့စောက်လုပ်ရေးလုပ်ငန်းခွင်ကဝင်ချီစက်တစ်စင်းကိုမောင်းနှင်လာပြီးကယ်ဆယ်ခဲ့ရတယ်လို့သိရပါတယ်။